မင်္ဂလာပါဒီနေ့တော့ဒီ JDK install လုပ်ပြီးတော့ JDK ရဲ့ Eclipse ရဲ့ install လုပ်ပြီး Java program တွေကိုစပြီးတော့ဘယ်လို run လုပ်ရမလဲဆိုတာကိုလုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာ JDK version 8ပေါ့နော်ဒါ download ဆွဲရတာရှိတယ် Eclipse Oxygen ပေါ့နော် Oxygen ကို download ဆွဲထားရတာရှိပါတယ်အဲ့တော့ဒီမှာပထမအဆုံးကျွန်တော်တို့ JDK ကိုစပြီး install လုပ်ပါမယ်အဲ့ JDK ကို install လုပ်မယ်ဆိုရင်သူ့ကို run လိုက်မယ်ပေါ့နော်အဲ့ဒီမှာတော့ကျွန်တော်64 bit window အတွက် JDK ကိုအသုံးပြုထားတာဖြစ်ပါတယ်တကယ်လို့ကိုယ်ဆက်က32 bit ဖြစ်နေမယ်ဒါမှမဟုတ် window မဟုတ်ဆိုရင်တော့ကိုယ့်ရဲ့သက်ဆိုင်ရာ JDK ကို download ဆွဲရမှာဖြစ်ပါတယ်အဲ့တော့ပြီးသွားရင်ဒီမှာပေါ်လာရင်တော့ကျွန်တော်တို့ next နေမယ်ပေါ့နော် next နေမယ်ဒီမှာ installation directory ကတော့ဒီမှာ C:+ program file ပေါ့နော် Java JDK 1.8 ပေါ့နော် 1.8 ပေါ့အဲ့တော့ဒီကို install လုပ်သွားမှာဖြစ်ပါတယ်တကယ်လို့ပြောင်းကျင်တော့ change လုပ်အောင်ပေါ့နော်ပုံမှန်အားဖြင့်တော့ပြောင်းကြမလို့ပါဘူး next နဲ့ပဲသွားမယ်ဒီမှာ install လုပ်လိုက်တယ်ပေါ့နော် install လုပ်တာစောင့်လိုက်ခင်ဗျinstall လုပ်ပြီးရင်ဒါက JDK ပြီးသွားရင်ဒါနောက်တစ်ဆင့်ရတာ JRE ပေါ့အဲ့တော့ JDK က program ရေးဖို့အတွက်သုံးပေမဲ့ဒီ JRE မရှိရင်လည်း run လုပ်မရပါဘူးเนาะအဲ့တော့ဒီမှာ JDK ထဲမှာတော့JRE ပါတခါတည်းပါပြီးသားဆိုတော့ဒီမှာ JRE ကို install လုပ်မဲ့နေရပါเนาะဒါ C:+ program file ရဲ့ Java ရဲ့ JRE တွေကို install လုပ်ရမယ်ပေါ့ဒါ next နေလိုက်မယ်ဒါ JRE ထပ်ပြီးတော့ install လုပ်မယ်เนาะဒါဆိုအခု JDK ရော JRE ရော install လုပ်ပြီးပြီဆိုရင်ဒါ program JDK install လုပ်တာပြီးပြီပေါ့အဲ့တော့ JDK install လုပ်ရင်လည်း program ကိုရေးလို့ရပါမယ်ကျွန်တော်တို့ကဒီပို့ပြီးတော့လွယ်ကူအောင်ဒီ Eclipse IDE ကိုသုံးမယ်ဆိုရင်ဒီ Eclipse IDE ကိုဒါ download ဆွဲထားတယ်ပါနော်ဒီကောင်ကတော့သူက install လုပ်ပေါ့ zip file အနေနဲ့လာတော့သူ့ကို zip ချီလိုက်ရင်ရပါတယ်အဲ့တော့ right click နှိပ်မယ် right click နှိပ်ပြီးတော့ဒီမှာ extract here ပေါ့အဲ့တော့ extract here ဆိုပြီးလုပ်လိုက်ရင်ဒါ file တွေကိုသူကဖြီချလိုက်မှာပေါ့နော်ဖြီချလိုက်လို့ရှိရင်ဒီမှာ Eclipse ဆိုတဲ့ folder လေးပေါ်လာတယ်နော်ဒီမှာအကုန်လုံး 100% ပြီးသွားပြီဆိုရင် Eclipse ကိုဖွင့်လိုက်ပါပြီးရင်ဒီမှာ eclipse.exe ပေါ့နော်အဲ့တော့ဒီ file လေးကိုနောက်ပိုင်းကျွန်တော်တို့ကပြန်သုံးရတာအဆင်ပြေအောင်ဆိုရင်ဒီမှာ desktop ကို shortcut ထုတ်ထားလို့ရပါတယ်ဒီ right click နဲ့ send to ဒီမှာ desktop ပေါ့နော် desktop ဆိုပြီး shortcut ထုတ်ထားလို့ရအဲ့တော့ဒီကောင်ကိုအခုကျွန်တော် run လိုက်မယ်ပေါ့နော် run လိုက်မယ်ဆိုလို့ရှိရင်ဒါ Eclipse စပြီးတော့ run လာမယ်အဲ့တော့ Eclipse စ run လာတဲ့အချိန်ကျရင်တော့ဘာမေးလိမ့်မလဲဆိုတော့ဒီကိုယ့်ရဲ့ program coding file တွေပေါ့နော် coding file တွေကိုသိမ်းမဲ့နေရာကိုသူကမေးပါတယ် host page လို့ခေါ်တယ်ပေါ့နော်အဲ့တော့ပုံမှန်အဖြစ်တော့သူကဒီ set ရဲ့ document နော် document ထဲမှာသွားပြီးတော့သိမ်းပေးပါတယ်အဲ့ဒါတကယ်လို့ကိုကအဲ့နေရာမှာမထားခြင်းဘူးကိုယ့်ရဲ့ coding file တွေကိုဥပမာဒီ column မှာထားခြင်းလည်းပါညာဆိုပြောင်းလို့ရတယ်ပေါ့နော်ဒီမှာပေါ့နော်အဲ့တော့ပုံမှန်ဆိုရင်ဒါကတော့ workspace ကဒီမှာ C:+ user HP ပေါ့နော် Eclipse workspace ဆိုပြီးဖြစ်နေတယ်တကယ်လို့ပြောင်းကျင်တယ်ဆိုရင်ဒီမှာ browse လုပ်လိုက်ပေါ့နော် browse လုပ်ပြီးတော့ဥပမာဆိုကြပါစို့ကျွန်တော်တို့ကthis PC ပေါ့နော်ကိုယ့်ရဲ့ PC တွေကdata တွေကပေါ့နော်ဒီလိုမျိုးJava file ပေါ့နော်ဒီလိုမျိုးနေရာတွေကိုရွှေ့လို့ရပါတယ်အခုတော့ကျွန်တော်မပြောင်းတော့ပေါ့နော်ဒီမှာ Eclipse workspace ပဲထားမယ်တကယ်လို့ဒီ workspace ကိုပဲတောက်လျှောက်သုံးနေမယ်ဆိုလို့ရှိရင်တော့ဒီကောင်လေးကိုမှန်ချင်ချင်းနောက်မမေးတော့ဘူးပေါ့နော်အဲ့တော့အခုကတော့မှန်ချင်မရှိဘူးဒီမှာ launch လုပ်လိုက် launch လုပ်လိုက်ရင်ဒါ Eclipse Oxygen ပေါ့နော်စပြီးတော့ run လာပါပြီဒီမှာဒါ Eclipse စပြီးတော့ပေါ်လာတဲ့အချိန်ဆိုဒါသူ့ရဲ့ဒါ welcome screen ပေါ့နော်အဲ့တော့ welcome screen မှာတော့ဒါ application ကိုဘယ်လိုပြီးအသုံးပြုလို့ရလဲစသည်အပြင်ဒါပြထားတာတွေရှိပါတယ်အဲ့တော့လောလောဆယ်ဒါကိုကျွန်တော်တို့မလုပ်ဘူးဆိုရင်ဒီမှာ welcome ရဲ့ page က close လေးကိုနှိပ်ပြီးပိတ်လိုက်မယ်ပေါ့နော်
ခုမြင်ရမှာတော့ဒီဘက်ချက်မှာဒါဒီ program ရဲ့ coding file တွေပေါ့နော် project folder coding file တွေကိုစုစည်းပေးမယ့်နေရာဒါ package explorer ဆိုတဲ့နေရာလေးရှိမယ်ပြီးရင်အလယ်မှာတကယ်လို့ file တွေဖန်တီးခဲ့ပြီလို့ coding တွေရေးမယ်ဆိုရင်ဒါအလယ်မှာရေးရမှာပေါ့နော်နောက်ပြီးတော့ဒီဘက်က test list ဆိုတာတော့နောက်ပိုင်းကို coding ရေးတဲ့အခါမှာဘယ်လိုအလုပ်တွေလုပ်ဖို့ကြံသေးတယ်ဆိုတာညာစသည်အဖြစ်ဒီမှတ်သားထားဖို့ဒါ test list တွေဒီဘက်မှာရှိနိုင်တယ်နောက်ပြီးတော့ဒီ program ရဲ့ outline ပေါ့နော်အကြောင်းအရာတွေကိုဖော်ပြပေးနိုင်တဲ့ outline ကဒီမှာရှိတယ်နောက်တစ်ခုကကျတော့ဒီ program ရဲ့ reset တွေပေါ့နော်တကယ်လို့ဒါကျွန်တော်တို့ console ကိုသုံးပြီးတော့ထုတ်ပြမယ်ပေါ့နော် command line နဲ့သုံးမယ်ဆိုလို့ရှိရင် command line ကိုဖွင့်စရာမလိုဘဲနဲ့ IDE ထဲမှာပဲတိုက်ရိုက်ကြည့်နိုင်မယ်နေရာဒီအောက်မှာပေါ်လာမှာပေါ့နော်အဲ့တော့အခု project တစ်ခုဖန်တီးမယ်ဆိုရင်ဒီ file နဲ့က new ပေါ့နော် new တွေကနေပြီးတော့ Java project ဆိုရွေးလိုက်မယ်ပြီးရင်ဒီမှာ project name ပေးတယ်ပေါ့နော်အဲ့တော့ project name ပေးတယ်ဆိုတော့ project name ကတော့ဒီမှာ first Java ပေါ့ first Java လို့ပေးလိုက်မယ်တကယ်တော့ဒီမှာ JRE ဆိုတာဒါဘယ် runtime နဲ့ run ပါလဲပေါ့နော်ရှိပြီးသား runtime version ဥပမာကျွန်တော်တို့က JDK 8နဲ့ install လုပ်ထားပေမဲ့7တို့3တို့အဲ့လိုမျိုး short ပြီး run နေလည်းရတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဒီမှာ set ထဲမှာရှိတဲ့ JRE ကိုပဲသုံးမယ်ဆိုရင်တော့ဒီမှာ JRE 1.0 use default JRE ပေါ့ JRE 1.8 ပေါ့နော်ဒါကိုသုံးလိုက်ပေါ့နော်သုံးပြီးဒီမှာ finish လုပ်လိုက်finish လုပ်လိုက်ရင်ဒါ project စပေါ်လာတယ်ပေါ့နော်အဲ့တော့ project ထဲမှာဆိုရင်ကျွန်တော်တို့ကfolder တွေရှိမယ်အဲ့ folder တွေမှာမှ file တွေကိုစုစည်းတယ်ပေါ့အဲ့တော့တကယ်တမ်း project အကြီးရေးသားတဲ့အချိန်ကျရင် file တွေကအများကြီးဖြစ်လာတဲ့အခါကျတော့အဲ့ဒါတွေကိုစုစည်းဖို့တော့ကျွန်တော်တို့က Java မှာဆိုရင် file တွေကိုစုစည်းထားတာ package လို့ခေါ်တယ်အဲ့ဒီ package တွေကိုထပ်ပြီးစုစည်းလိုက်ရင် project တစ်ခုအနေနဲ့စုစည်းရင်ဒါ project လို့ခေါ်လိုက်တာပေါ့နော်အဲ့တော့ဒီမှာ project ကိုဖွင့်လိုက်ရင်ဒီမှာကျွန်တော်တို့ install လုပ်ခဲ့တဲ့ JRE ပေါ့နော် 1.8 ဒီ301ပေါ့နော်ဒီကောင်ရှိတယ်ပြီးသွားလို့ရှိရင်ဒီ SRC ဆိုတာတော့ source ကိုပြောတာပေါ့နော်အဲ့တော့ရေးတဲ့ coding file တွေကဒီ source folder တွေကိုရောက်ပါပေါ့အဲ့တော့ဒီမှာဒီ class ဖန်တီးမယ်ဆိုရင် right click ထောက်ပြီးတော့ new တွေက class ပေါ့အဲ့တော့ဒါလေးမနှိပ်ချင်လဲကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်သူ့ကို select ပေးထားပြီးတော့ဒီမှာ new Java class ဆိုတာလေးကိုတော့နှိပ်လိုက်လေရအတူတူပဲပေါ့နော်အဲ့တော့နှိပ်လိုက်ရင်သူကဒီမှာ source folder ကတော့ဒီမှာ first Java ရဲ့ SRC တွေကိုရောက်မယ်လို့ပြောပြီးသားဒီမှာ package name ကကျွန်တော်တို့ထပ်ပေးလို့ရတယ်ပေါ့နော်အဲ့တော့မှာဆိုကြပါစို့ BASI ပေါ့နော် basic ဆိုပြီးတော့ကျွန်တော်ပေးလိုက်မယ် class name ကိုကြတော့ greeting ပေါ့ greeting ဆိုပြီးပေးလိုက်အဲ့ဒီလိုပေးလိုက်ပြီဆိုရင်ဒါကကျွန်တော်တို့က file package name တွေ class name တွေပေးရင်ဒီမှာ package name ပေးလိုက်ရင် package ကိုလည်းစောက်ပြီးသွားမယ်အဲ့တော့ class name ကိုပေးလိုက်ရင်သူက file name ကဒီ class name နဲ့ဖြစ်လာမယ်ပေါ့နော်အဲ့တော့တခုတည်းရဖို့ရဒီ package name တွေ class name တွေကြာရင်တော့ကျွန်တော်တို့က space တွေချလို့မရဘူးကိန်းဂဏန်းနဲ့မစားရဘူး space ကလည်းဒါမပါရဘူးပေါ့နော်အဲ့တော့ဒါကတော့နောက်ပိုင်း Java ကိုလေ့လာရင်ပို့ပြီးသိလာမှာပေါ့နော်နောက်တစ်ခုကတော့ဒီမှာဒီ main method ပေါ့ဒီ public static void main ဆိုတဲ့ method လေးပေါ့နော်အဲ့တော့အဲ့ method ကိုကိုယ်တိုင်ရေးစရာမလိုဘဲနဲ့တခါတည်းထည့်သွင်းပေးစေချင်ဒါလေးကိုအမှန်ချစ်လိုက်ပေါ့နော်ချစ်ပြီးရင် finish လုပ်လိုက်ရင်ဒီအလဲကောင်မှာကျွန်တော်တို့ coding ရေးဖို့နေရာမှာ file လေးရဲ့ content တွေကိုဖော်ပြထားတယ်ဒီဘက်မှာ basic ဆိုတဲ့ package ထဲမှာ gradient.java ပေါ့နော်အဲ့တော့ဒီ .java ဆိုတာဒါ compile မလုပ်ရသေးတဲ့ file ပေါ့နော်အဲ့တော့ i file ထဲမှာကျွန်တော်တို့ကဟိုလူသားတွေနားနိုင်တဲ့ human readable language ဆိုတဲ့ language နဲ့ရေးမှာပေါ့နော်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ gradient ဆိုတဲ့ class ဖြစ်လာတယ်သူက basic ဆိုတဲ့ package ထဲမှာရှိတယ်ဆိုပြီးတော့ပြောလိုက်တယ်ပေါ့နော်ပြီးရင်ဒီ main method ပေါ့ဒါခုနအမှန်ကြီးချစ်ခဲ့တဲ့အတွက် main method လေးရှိနေတယ်ဒီဟာလေးကတော့ command လို့ခေါ်တယ်ပေါ့နော်အဲ့တော့လောလောဆယ်တော့ဒါတွေကျွန်တော်တို့ကမပြောသေးဘူးပေါ့နော်ဟို program ကိုစပြီးတော့ဘယ်လို run လို့ရအောင်မလဲပေါ့စမ်းသပ်ရုံပဲဆိုတော့ဒီမှာစာရိုက်ထုတ်ပြမယ်ပေါ့နော်စာရိုက်ထုတ်ပြမယ် console ကနေ hello java လို့ထုတ်ပြမယ် coding လေးတက်လိုက်မှရေးမယ်ပေါ့နော်အဲ့ဒါဆိုရင် main method ထဲမှာသွားရေးပေါ့နော်ဘာကြောင့်လဲဆိုတော့ java program တစ်ခုရဲ့စာမှတ်က main method ဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ main method မှာရေးတဲ့ coding တွေကစပြီးတော့အလုပ်လုပ်အဲ့တော့ဒီမှာ main method မှာ system.out.println ပေါ့နော်ဒီလိုမျိုးရေးလိုက်ရေးပြီးသွားရင်ဒီ system.out.println ဆိုတာဒါ java ရဲ့ method တစ်ခုပေါ့နော်အဲ့တော့သူ့ရဲ့ဒီ method လေးကဘာလုပ်ပေးလဲဆိုလို့ရှိရင်ကိုအထဲမှာဒီလက်သေးခွင်းထဲမှာရေးပေးလိုက်တဲ့စာပေါ့နော်စာသုံးမဟုတ်ကိန်းဂဏန်းတွေကိုဒီ console ဆိုတဲ့နေရာမှာထုတ်ပြပေးမယ်တကယ်လို့ command line ဆိုလဲ command line မှာထုတ်ပြပေးတယ်ပေါ့နော်အဲ့တော့ console နေရာမှာအခုဆိုကြပါစို့ကျွန်တော်တို့က HELL လို့ hello java ပေါ့အဲ့လို java လို့ထုတ်ပြသေးရင်စာသားဖြစ်နေတဲ့အခါကျရင် java မှာစာသားတွေကိုဘယ်ထဲထည့်ပေးရလဲဆိုရင်တပည့်ကုန်းနှစ်ခုတည်းကိုထည့်ပေးရတယ်ပေါ့နော်အဲ့တော့တပည့်ကုန်းနှစ်ခုတည်းမှာ hello java လို့ကျွန်တော်တို့ရေးလိုက်တယ်ရေးပြီးသွားရင်ဒီကောင်ကို combine လုပ်ရမယ်run ရမယ်ပေါ့နော် save လုပ်ရမယ် combine လုပ်ရမယ် run ရမယ်ဒါပေမဲ့အခု IDE ကိုသုံးနေတာဖြစ်တဲ့အတွက်အဲ့ဒီလုပ်တွေကျွန်တော်တို့ကကိုယ်တိုင်လုပ်เสียရမလို့တော့ပေါ့နော်ဘာလုပ်ရမလဲဆိုရင်ဒီ run ဆိုတဲ့ဒီ button လေးပေါ့နော် run greeting ပေါ့နော်ဒီ button လေးကိုနှိပ်လိုက်ရမယ်နှိပ်လိုက်ရင်ဒါsave လုပ်မလားလို့မေးတယ်တကယ်လို့ဒီဟာကိုအမှန်ကြီးချစ်ထားရင်နောက်ပိုင်းကို save လုပ်မလားလို့တော့မမေးတော့မယ်နဲ့တန်းပြီး run ရမယ်ပေါ့နော်အဲဒါဆိုရင် okay နှိပ်လိုက်မယ်ဆိုရင် save လုပ်တယ် run တဲ့ခါမှာဒီမှာ hello java ဆိုပြီးပေါ်လာအဲ့တော့ဒီအလုပ်တွေအားလုံးကဒီမှာ system.out.println ဆိုတာတော့မပေါ်လာတော့ဘူးဘာပဲပေါ်လာလဲဆိုရင်ကျွန်တော်တို့ထည့်ပေးလိုက်တယ် hello java လို့ပဲပေါ်လာတယ်ပေါ့နော်
တကယ်လို့များနောက်တစ် line ထပ်ရေးခြင်းဒီမှာနောက်ထပ်ဒီ IDE ရဲ့ထူးခြားချက်ကပါနော် code completion လို့ခေါ်တယ်ပေါ့ code တွေကိုအလွယ်တကူမြန်ဆန်ရေးလို့ရအောင်ပေါ့နော် system.out.println ဆိုတာအရင်ရှိတယ်ပေါ့နော်SYSO လို့ရေးပြီး control space ရိုက်လိုက်မယ်enter ခောက်လိုက်မယ်ဆိုရင်ဒီမှာသူက system.out.println ဆိုတော့သူကရိုက်ပေးတယ်တကယ်လို့ကျွန်တော်တို့ကိုယ်တိုင်ရေးမယ်ဆိုရင်ဒီမှာစလုံးပေါင်းနေပေါ့နော်စလုံးပေါင်းနေမှားနိုင်တယ်ဒါမှမဟုတ်လို့ရှိရင်အကြီးသေးတွေမှားနိုင်တယ်အဲ့တော့ code completion ကိုသုံးခြင်းအပြင်ဒီခက်ခဲတွေကိုကျော်လွှားနိုင်တယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကနောက်တဲ့ hello from programming ပေါ့နော်ဒီလိုမျိုးကျွန်တော်တို့ရေးလိုက်မယ်နော်ရေးပြီးတော့ဒါလေးကိုတစ်ခါပြင်လိုက်တယ်ပေါ့နော်ပြင်ပြီးရင်လည်း save လုပ်ရမယ် combine လုပ်ရမယ် run ရမယ်ဒါပေမဲ့အဲ့လိုတွေလုပ်စရာမလိုအခုကဘာပဲနှိပ်ရုံပဲလဲဆိုရင် run button လေးကိုနှိပ်လိုက်ရုံပဲပေါ့နော်နှိပ်လိုက်မယ်ဒါဆိုရင်ဒီမှာ hello java hello from programming ဆိုပြီးတော့ဒီမှာစာကြောင်းလေးနှစ်ကြောင်းပေါ်လာတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကိန်းဂဏန်းတွေပါနဲ့ကိန်းဂဏန်းတွေပါတွေကိုထုတ်ပြခြင်းနော်တပည့်ကိုယ်တည်းမထည့်လေရတယ်ပေါ့နော်အဲ့တော့ဒါတွေကတော့နောက်ပိုင်း lesson တွေမှာဆက်ပြီးတော့ပြောပါပါမယ်ဒါအခုကတော့ JDK install လုပ်မယ် Eclipse install လုပ်မယ်ပြီးရင် program ကိုစပြီးတော့ဘယ်လိုမျိုးဖန်တီးပြီးတော့ဘယ်လို run လုပ်ရလဲဆိုတာကိုပြောပြပေးပါတာဖြစ်ပါတယ်